မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ကျေးဇူးအားဖြင့်သခင်ရဲ့ခြေတော်ကိုချီးမွမ်းပါれအဘဒုံဒုမဟုတ်အပေါလုံဆိုတဲ့ကောင်းစဉ်နဲ့ဗျာဒိတ်ကျမ်းအခန်းကြီး9အငယ်17ကနေ12ကိုဆင်ခြင်သွားခြင်းပါれအငယ်17မှာသူတို့ဤရှင်ပြန်မူကားဟေပြဲဘာသာအားဖြင့်အဘဒုံဟူ၍၎င်းဟေလတဘာသာအားဖြင့်အပေါလုံဟူ၍၎င်းခေါ်ဝေါ်သောအနှဆုံးသောတွင်တမန်ဖြစ်၏။တာမန်ကျိုင်းကောင်တွေမှာတော့ရှင်ပြန်မရှိဘဲနဲ့တက်ဖွဲ့ပြီးတော့မှအစဉ်အတိုင်းတွားတက်တဲ့အကြောင်းကိုတုတ်တန်ကျမ်းအခန်းကြီး30အငယ်29မှာဖော်ပြထားပါတယ်။အခုဗျာဒိတ်ကျမ်းအခန်းကြီး9အငယ်9မှာဖော်ပြထားတဲ့ကျိုင်းကောင်တွေမှာတော့ဘယင်ရှိပါတယ်။ဆလူဒါကတော့သူတို့မှာဥဆောင်တဲ့သူရှိပါတယ်။သူတို့ကိုဥဆောင်တဲ့ရှင်ပြန်ကိုဟေပြဲဘာသာအားဖြင့်အဘဒုံလို့ခေါ်ပြောမှဖြစ်စည်းခြင်းလို့အဓိပ္ပာယ်ရပါတယ်။ဟေလတဆိုတဲ့ဂရိဘာသာစကားအားဖြင့်တော့အပေါလုံလို့ခေါ်ပြောမှဖြစ်စည်းသူလို့အဓိပ္ပာယ်ရပါတယ်။အဲ့ဒီရှင်ပြန်ဟာအနှက်ဆုံးတွင်းရဲ့တမန်လို့လည်းဆိုပါတယ်။နတ်ဆိုးကောင်းကင်တမန်ဆိုးတွေရဲ့ဘယင်ဖြစ်ပါတယ်။ဗိဒံကြီးကာလအတွင်းမှာအစ္စရေးနိုင်ငံကိုကျူးကျော်ဝင်ရောက်လာပြောမှဖြစ်စည်းမဲ့ဒန်ယေလအခန်းကြီး၈အငယ်23ကနေ25မှာဖော်ပြထားတဲ့မြောက်ပိုင်းကဘယင်ဖြစ်နိုင်ပါလေ။ဒီနေရာမှာသူ့ရဲ့နာမည်ကိုဟေပြဲနဲ့ဂရိဘာသာနှစ်မျိုးလုံးနဲ့နာမည်ပေးထားရတဲ့အကြောင်းကတော့သူဟာအစ္စရေးတွေနဲ့လူအမျိုးမျိုးကိုဖျက်ဆီးမဲ့သူအနေနဲ့ချိတ်ဆက်ပြီးမှပြောဆိုနေခြင်းဖြစ်ပါလေ။ဆိုတော့ဒီဖျက်ဆီးခြင်းတွေကိုအဓိကပြုနေတဲ့သူတွေရဲ့နောက်ွယ်ကပုဂ္ဂိုလ်ကတော့လောလောဆယ်အာကာသကောင်းကင်တကူနဲ့လောကကိုအစိုးရနေတဲ့သူဖြစ်တဲ့စာတမနှစ်ဖက်ဖြစ်ပါလေ။စာတန်အပဒုံအပေါလုံတို့ရဲ့နှစ်ဆိုးများအားလုံးဟာလူသားတွေကိုဖျက်ဆီးဖို့သာဖြစ်ပါလေ။လူကအခန်းကြီး19အငယ်30မှာပြောထားတဲ့ပျောက်တဲ့သူကိုရှာဖွေကယ်တင်ဖို့ကြွလာတဲ့သခင်ယေရှုခရစ်တော်နဲ့တော့လုံးဝကွာခြားပါလေ။အခုဗျာဒိတ်ကျမ်းအခန်းကြီး9အငယ်7အထိအမင်္ဂလာ3ပါးတည်းကတပားအကြောင်းပြီးသွားပြီဖြစ်တယ်။နောက်ထပ်နှစ်ပါးလာဖို့ရှိပါသေးတယ်။အမင်္ဂလာဆိုတဲ့စကားလုံးဟာပြင်းထန်တဲ့ဆင်းရဲဒုက္ခကိုဖော်ပြနေတာဖြစ်ပါလေ။ဘေးဒဏ်ကြီးကာလ9နှစ်တာကာလပတ်လုံးပြင်းထန်တဲ့ဆင်းရဲဒုက္ခတွေနဲ့အဆုံးစွန်သောဆင်းရဲဒုက္ခတွေဖြစ်လာမှာဖြစ်တယ်။ဘေးဒဏ်ကြီးကာလဒုတိယပိုင်းမှာမယုံကြည်တဲ့သူတွေအပေါ်မှာဘုရားသခင်အမျက်တော်တွန်းလောင်းနေတာနဲ့အမျှဘုရားသခင်ရဲ့တရားစီရင်ခြင်းရဲ့ပြင်းထန်ခြင်းတွေကိုလည်းတိုးမြင့်လာစေမှာဖြစ်တယ်။စာတန်အပဒုံအပေါလုံဆိုတဲ့ဖြစ်စည်းသူတွေရဲ့ဖြစ်စည်းခြင်းတွေအားဖြင့်ဘုရားသခင်ရဲ့အမျက်တော်တွန်းလောင်းစီရင်ခြင်းကိုမယုံကြည်တဲ့သူတွေအပေါ်မှာတက်ရောက်စေမှာဖြစ်ပါလေ။ဖြစ်စည်းခြင်းတွေကိုခံစားရခြင်းအပြင်ဘုရားသခင်စီကိုနောင်တနဲ့လက်ပြန်လာချဖို့ဖြစ်ပါလေ။သခင်ယေရှုခရစ်တော်ကတော့ဗေဒံကြီးကာလဖြစ်စည်းခြင်းကြောင့်ဒုက္ခဆင်းရဲခြင်းတွေပြင်းထန်စွာတက်ရောက်လာတဲ့အဲ့ဒီအချိန်များမှာမဿဲအခန်းကြီး24အငယ်16မှာတောင်ပေါ်ကိုပြေးဖို့ဆိုထားပါလေ။လူအနေနဲ့ခိုးလုံးမိခိုးရာတောင်ဖြစ်တဲ့ဘုရားသခင်စီကိုပြန်ပြေးလာဖို့ဖြစ်ပါတယ်။ဒါဝိဒ်ကတော့သူဟာအခက်အခဲတွေရန်သူတွေရဲ့ဖမ်းဆီးတပ်ဖြတ်ခြင်းအန္တရာယ်တွေကြောင့်ပြေးနေရတဲ့အချိန်မှာဘုရားသခင်ဟာသူ့အတွက်ကွယ်ကာရာတောင်ရိုးဖြစ်ကြောင်း120ခုမြောက်သောဆန္ဒဆိုခဲ့ပါတယ်။နောက်လာမဲ့အတုံဒါမှမဟုတ်အပေါလုံတို့ကိုအတုံပြုပြီးတော့မှဘုရားသခင်တွန်းလောင်းလာမဲ့အမျက်တော်တွေကနေပြီးတော့မှဒီနေ့ယုံကြည်သူတွေဖြစ်တဲ့ကျွန်တော်တို့အတွက်တော့သခင်ယေရှုခရစ်တော်အားဖြင့်ကယ်တင်ခြင်းပေးထားပြီးဖြစ်တဲ့အတွက်ကျေးဇူးကိုချီးမွမ်းပါတယ်။ဂျာနာဆင်ခြင်ခဲ့သူအားလုံးပေါ်မှာဘုရားသခင်အသက်တဖန်ကောင်းချီးပေးပါစေ။အာမင်။ဒီခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်ဒီနေ့စဉ်တင်ဆက်တော်အစီအစဉ်ဖြစ်တော်ကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆော့အပ်ပါသည်။